โอเคดูคู่ซับตะคู่ตีซ้อมมั้ยแอซิด D1 ซับตีลูกနိုင်มั้ยไปได้มั้ยซับကိုตีซ้อมတစ်ခါအသုံးပြုရမယ်စင်တက်စ်ကခါလီဘရက်ကတ်နော်စင်တက်စ်ကသင်္ကေတဝလက္ခဏာပေါ့နော်အဲ့မှာဘတို့ကပုံမှန်တိုင်းပဲ list လို့ပဲသူလဲ element လေးတွေထည့်ပြီးတော့အသုံးပြုရတာပဲသူမှလည်းအဆုံးအလိုဒီမှာလာပြီးတော့သူ5 4 3ပေါ့ဥမာနော်ပြီးတော့ဒီမှာလာပြီးတော့သူ3ဆိုပါလို့ရတယ်โอเคနော် print ထုတ်ကြည့်တဲ့ခါကျရင် sub ရဲ့ quota ကြတာတို့က print ထုတ်လို့ရတယ်ပုံမှန်ပဲ print ပဲဒါပေမဲ့သူဘာအောင် maintain မလုပ်ဘူးလေ insertion error ကို maintain လုပ်မှာမဟုတ်ဘူးပြီးရန်လုပ်လိုက်ရင်တို့ကဘာလဲလက်မခံဘူးလေ time true dimension array လဲလက်မခံအောင်โอเคနော်အဲ့ဒါမှ live ပြရတော့ခေါက်ပြန်လုပ်မယ်အဖြေတော့ထွက်တယ်တော့မလားဘာလက်မခံဘာဖြစ်နေလဲ insertion error ကို maintain မလုပ်တဲ့အဖြေ1 2 3 တဲ့အခု maintain လုပ်နေလားနောက်ခေါက်ပြန် run ကြည့်မယ်နော်ပြန် run 1 2 3 maintain လုပ်နေတို့ဟာဘာလဲ3 1 2 right တခါထည့်တခါပုံစံပြအောင်လားမဟုတ် 1 2 3 နော်အဲ့ပြောချင်တာ insertion error ကို maintain မလုပ်ဘူးတိဆောက်တဲ့ခါကျရင် curly bracket နဲ့တိဆောက်တယ်လို့နော်ရပြီနော်march duplicate data duplicate data တွေကို march လုပ်ဖို့အတွက် set ကိုအသုံးပြုရ march ဆိုတာနှစ်ခုရှင်းဟိုတစ်ခါများနှစ်ချိန်သုံးချိန်ပါနေတဲ့ဟာတွေအားလုံးကိုတစ်ချိန်နဲ့ပြအောင်စစ်ထုတ်ခြင်းသုံးတာလေနော်အရင်အရေးကြီးရင်တော့အဲ့ဒါတကယ်လက်တွေ့ဘဝမှာတကယ်သုံးရမှာပြီးတော့အဲတို့အလွယ်တကူပဲတို့ demo တစ်ခုရှိလာရှာခြင်းသုံးရတိုင်းပဲတို့ရှာခဲ့တာနော်အာ IX trendy rector တို့မဟုတ် condition ပေါ်ကြိုက်တာပြီ condition ဘာလဲဟော3ပါလားစစ်ကြည့်မယ်တို့ကအဲ့တော့ THI 3ဟာဆိုရင်ဘယ်ထဲမှာလဲစာဒီထဲမှာပါပါလားအဲ့တော့ပါရင်ဒီဒီကောင်ကပါရင်ဒီဒီဒီ expression expression ကဘာကိုပြန်ပေးမလဲမပါရင် for ကိုပြန်မယ် true တော့မဟုတ် for ကိုပြန်ပေးတော့ကြောင့်၎င်း expression ကိုဘာလို့ခေါ်တယ်လဲ boolean expression တွေ့နော်သူများခေါ်ရတဲ့ခေါ်ပေါ့ဆောကတော့ဘာတွေ့ခဲ့တယ်လဲ၄နဲ့၅နဲ့ပေါင်းတာကိုရတယ်အဲ့ဒါဖြေရဘာပေးလို့လဲကိုကို reset ပေးတဲ့ကြောင့်သူ့ကိုဘာ expression လို့ခေါ်လဲသူ expression လို့ခေါ်လဲNumeric expression number expression ကိုခေါ်တယ်။အခုကဘာပြန်ပြီးမအောင်တော့ကော။ True တော့မဟုတ် false ပြန်ပြီးပါတယ်တော့ boolean expression ပေါ့။ Not good. အဲ့တော့ပါလဲဆိုရင် true တော့မဟုတ်မပါဘူးဆိုရင် false false ဆိုတော့သူက၎င်းအဖြေထုတ်ကြည့်လိုက်မယ်။ပြီးရင်တော့ဘာလဲ true တယ်။ဘာဖြစ်နေလို့3ပါလဲလို့3 re re ပါရှောက်လို့ကြည့်အောင်လို့အဲ့ဒါဆိုရင်တော့ false တယ်။တော့ပေါ့နော်။ Okay. နောက်တစ်ချက်တက်မယ်တို့ရေ။ course ကို intersection လုပ်လို့ရတယ်။ intersection လုပ်လို့ရတယ်လို့ different လုပ်လို့ရတယ်လို့ union လည်းလုပ်လို့ရတယ်နော်။ Okay. intersection လုပ်ကြည့်အောင်လို့နောက်တဲ့ဒီမှာဥပမာဆိုကြပါဦးဒီမှာကြတော့ as our room in room in room 1မှာရှိတဲ့လူတွေပေါ့လေနော် room 1မှာမောင်ပေါင်းရှိတယ်အောင်အောင်ရှိတယ်ထွန်းထွန်းရှိโอเคနော် room 1မှာနောက် room 2မှာ our room 2မှာကြတော့ဆူဆူရှိမယ်my များရှိမယ်ပြီးရင်တို့ဟာလာလာရှိမယ်โอเคအဲ့တခုကတော့အဖြေထုတ်တာလွယ်လွယ်လေးပဲဒီတော့မှလာပြပါလဲ number 1ကိုအဖြေထုတ်ရင် row 1 brn incredible on on mom ထွန်းထွန်း row 2 row 2အဲ့တော့ brn အားလုံးဟုတ်ပြီเนาะအဲ့တခုကတော့ join လိုက်ခင်ဗျာဟုတ်နော် row 2ခုကို join ရတယ်အဲ့တော့ row 3 family လိုက်မယ်เนาะ rom row 3 row 2ခုလုံး join ပြီးခြေတော့မယ်เนาะ rom row 1. union union သာ join လာပဲဘာလဲ join ပါRun 2 okay အဲ့ဒါ reset run 3ထဲမှာဘာတွေအားလုံးပါရမလဲတို့တွေ1 or 2 or မှာရှိတဲ့ element တွေအားလုံးပါရမယ်ဆိုအောင်အောင်မောင်မောင်ထွန်းထွန်းဆူဆူမြတ်မြတ်လာလာတော့ပေါ့နော် okay နောက်တစ်ဆင့်ရကြတို့ဒီလိုလုပ်လိုက်မယ်ဒီထဲမှာထွန်းထွန်းမှာထပ်ပါလာတယ်တို့ကဟုတ်ပြီနော်အဲ့တို့ဘာကြည့်ရင်လဲဆိုဒီ run 1နဲ့ run 2ထဲမှာတူညီတဲ့ user ရှိတာလို့စစ်ချင်တယ်ဟုတ်ပြီနော်တူညီရစစ်မှာအဲ့ဒါမှာလာပြီတို့ကတူညီတဲ့တန်ဖိုးပေါ့တူညီတဲ့တန်ဖိုးကိုတို့ကraw our raw 1မှာတူညီတာဖြစ်တဲ့အတွက်ကြောင့် intersect intersect ဆိုလမ်းစုံရောစုံသွားရမလားဆိုတော့ intersection ဘာလဲ rom 2 okay ပြီးရမှာလို့ကျင်ဘာ intersect ဖြစ်နေလဲထွန်းထွန်းတော့ဘောပေါ့နော်ထွန်းထွန်းကနှစ်ခုလုံးကပါနာဟုတ်တော့မလားအဲဒါကြောင့် intersect ဖြစ်နေတယ်လို့ဒါပေမဲ့ different ကိုကြည့်ကြည့်အောင် different diff raw 1ကနေကြည့်ရအောင်နော် diff vi ရဲ့ different raw 1နဲ့မှာပါတဲ့ user နဲ့မတူတဲ့ကောင်တွေ raw 2ထဲမှာရှာတယ်ဆိုဘယ်လိုတွေလဲဆူဆူမြားမြားလာလာဘီရန်လောက်လာအဲ့တမို့ခွာပဲအဲ့ဒါမှန်တယ်တို့တွေအော်အောင်းအောင်းမောင်းမောင်းနဲ့ sorry တို့က run 1နဲ့ run 2နဲ့မှာရှိတဲ့မတူတဲ့ user တွေကိုရှာတာ run 2က run 2နဲ့မတူတဲ့ user တွေကိုနော် reset ကဘယ်ကကြာမအောင် run 1ကကြာမှာ okay okay ပြောင်းပြန်ပြန်လုပ်လိုက်မယ်တို့က run 2ထဲမှာရှာမယ်ဘာနဲ့မတူတဲ့ကောင်လဲ run 1နဲ့မတူတဲ့ကောင်အဲ့ဒါဆိုတော့တို့ပြောရတဲ့အတိုင်း run 2ထဲမှာ run 1နဲ့မတူတာဘယ်လိုမတူဘူးလဲဆူဆူမြားမြားလာလာမတူအဲ့ဒါဆိုဆူဆူမြားမြားလာလာပြီတို့ရနောက်တော့ပေါ့နော်okay intersect ကကြတော့တူရရှာတာ different ကမတူရရှာတာဒါဒီ object တွေရှာကြည့်တော့ထိပ်ဆုံး object ကတော့မဟုတ်ရှာပြီပါเนาะပြီးရင်တို့ဘာလဲ union ကကြတော့ join တာ
ပြီးွားလာပြီလားတင်းနောက်တစ်ဆက်တောင်းလို့โอเคဒီသုံးခုတို့ပြရတဲ့ပြီးွားတော့အဲ့မှာပြန်လာရှိရတူတာတမိုးတစ်ခုပဲတမိုးထပ်ထည့်ခြင်း round 1နဲ့ဟုတ်ပြီနော် round 1နဲ့တမိုးထပ်ထည့်မယ် round 1.addx ဆိုပြီးတော့တို့ဟာထုံထုံပြီးတော့botuk.botuk နော်ပြီးတော့ pin print ဆိုပြီးတော့အားလုံး round 1အဖြစ်ထုတ်လိုက်ပြီပြီးတော့လည်းဘာပါသွားတော့ဘူတော့မှရှိရွာတော့ session order မင်းတိမလို့ဘူးလားနောက်မှရောက်ဘူတော့ပြန်လဲနေတာနောက်မှမရောက်နောက်မှဘူပဲရောက်နိုင်တာဟုတ် list မှာ list မှာတော့ဘာတုံးမှလဲမတက်ကအဖမ်းထုံးမှတော့တရားနောက်မှရောက်ပါတော့ဘာမှတော့ခုကနော်ဘူတော့ရောက်သွားလားမရောက်သွားလားရောက်သွားဒါပေမဲ့ပြဿနာတစ်ခုရှိရဲအဲဒီမှာတို့ကဒါ index တစ်ခုကိုထုတ်ချင်တယ်ဆိုလို့မရဘူးဗျာ zero index ကိုထုတ်ချင်မယ်တို့ပြန် run ဘာလာလဲတို့ sub object မှာ index မရှိဘူးရောမလားမြင်ရမှာပြန်တော့ဘောနော်အဲ့ပြန်လာကြည့်ပဲနော်မရှိမှတော့ကဘလို့ယူတုံးမလဲလို့ထင်တယ်မလားဟုတ်မလားကြာတော့တော့ယူတုံးတဲ့နေ့တစ်ချက်ပြမယ်နော်ဖြည့်ရှင်းတဲ့နေ့နော် index နဲ့ယူလို့ရတာတို့ရေမရဘူးနော် get ဒီပါလည်းမရှိဘူးအဲ့တော့ number 1ဘာလို့ရလဲဆိုတော့ alias one list ဆိုပြီး alias ဒီ list တော့မှာအစောအရောင်ပြောင်းနေဆိုတော့ဘာလို့ပေါ်လာပြီအဲ့ကောင်ကဘာလို့ပြီးနိုင်လဲဆိုတော့ heavy row 1ကို row 1ကိုဘာပြောင်းလိုက်တာ okay row 1ကမူရင်းမှတို့ကဘာလဲဆက်၎င်းဆက်ကိုမှတို့ဘာပြောင်းချင်တာ list ကအဖြစ် list ပြောင်းလိုက်ပြီဆိုရင်တော့ index နဲ့ follow ရတာမရဘူးလားရတယ် list ကအနာတမှာတစ်ချက်နေလိုက်အော် trap bad set object is not a no sorry ဘယ်ရက်ထုံးအောင်အောင် alias one list ထဲကထုံးအောင်အောင်တို့ကနော်ပြန်လာလုံးလိုက်မောင်းမောင်းနေတော့ပေါ့နော်အဲ့တော့ထုတ်ချင်တယ်မှာဆိုရင်တော့တို့က list ပြောင်းပြီးထုံးမယ်ဒါပေမဲ့တို့က looping ပတ်လို့ရမှာတို့က up for user in rom row 1ပြီးမှတို့က prd print ဆိုပြီးတော့ user ကိုဖြည့်ထုတ်တယ်ပြန်လာတစ်ချက်နေလိုက်အဲ့ဆိုရင်မောင်းမောင်းထုံးထုံးအောင်အဲ့လိုတော့ရတယ်ဘာနဲ့တော့မရဘူးလေindex number နဲ့တော့ lambda asset လောက်လို့မရဘူး acc ရဲ့ asset ဆို lambda ယူလာတော့ပါတော့ဗောနော်တော့ပေါ်လိုက်လေလား okay ရရနော် okay ရရနော်နောက်တစ်စက်တက်မယ်နော်အဲ့တမိုးထည့်လို့တော့ရရနော်ဘာလို့လို့မရတာအောင်ထုတ်ရင် index နဲ့ထုတ်လို့မရအောင်နော်အဲ့တို့ကထုတ်ချင်တယ်မဖြစ်မနေ index နဲ့ထုတ်ချင်တယ်ဆိုဘာပြောင်းနေတာအောင် list ပြောင်းနေတာအဲ့ကြောင့်မလို့တို့ဘာ function သုံးလိုက်တာအောင် list list function လေးသုံးတာနော်သုံးပါနော် list list ရရနော်နောက်တစ်စက်တက်မယ်တို့တွေကဒီမှာတို့ empty pan ကြီးတဲ့ပုံစံလေးอืมအကောင်ခဏမှတွောင်းပုံပေါင်းတယ်နော်ဒါပေမဲ့အဆုံးက empty list pan ကြီးတဲ့တိကျနေမလားအဲ့တော့က empty set လေး pan ကြီးလို့ရတယ်ဒါပေမဲ့ပြဿနာကြီးရှိတယ်ဘာကြောင့်လဲတော့ဒီခါလေးခဏမှဒီမှာမိခဲ့ပြော empty ကြီးအကြောင်းခဏမှပြောမယ်ဘာကြောင့်အခုချိန်ပြောရင်အနှစ်တာရမရှိသေးဘူးဘာကြောင့်ဆိုခါလီ bracket ညိနေတဲ့ကောင်ရှိတယ် dictionary ကလည်းခါလီ bracket နဲ့ pan ကြီးတာအဆုံးက list ဆုံးကတော့လွယ် list setting data ကိုပိုင်းရှိတယ်ဟာalias y list ဆိုပြီးတော့ဘာလို့သူက square bracket ဒါသူရဲ့သိနော်ဆက်ကတော့ပြန်လာရှိရောအခုသူကဘလာဖန်တီးမယ်ဆိုဒီလိုဖန်တီးလိုက်တယ်မရဘူးရောဘာလို့သူတွေကတန်ဖိုးတွေကသူကဒီ calibrate မှာ calibrate တွေမှာထည့်ရတာမလားโอเคကြည့်ကြည့်အောင်တော့ဘာလို့မရအောင်တော့မပြောရလဲတော့ PID print ဆိုပြီး try of set sct1 set u ဖြည့်ထုတ်ခြင်းတို့မျောနေတာကဘာမျောနေတာတော့ set ကိုမျောနေတာဒါပေမဲ့သူလာတော့ကြဘာလာလဲ dictionary ပဲဟုတ်မလားအဲ့ကွာဟာချက်ရှိလို့ဒါအောင်မပြောချင်သေးတာလို့နော် dictionary လို့ပြောဒါပေမဲ့ဟို list ကိုကြည့်ရင်တော့ပတ်တည်လေစားသူရကိုပိုင်းတင်ကြတာကို syntax ကို square တကောင်းကြဆက်ကကြတော့တခြားတစ်ခုနဲ့တွားညီနေ dictionary နဲ့ dictionary ကလည်း curly bracket နဲ့တိဆောက်တော့ဆက်ကလည်း curly bracket နဲ့တိဆောက်တော့ကြတော့သူ empty set ဖန်တီးလို့မရအောင်ဖြစ်နေတာဒါပေမဲ့ရတာလေတခြားနည်းနဲ့ဖန်တီးရတာတော့ကြိုက် list ကတော့ property ပဲနော် okay နောက်တစ်ခုခြေတက်မဲ့တာဆို top power ပြီးရင်အားလုံးပေါင်းပြီးတော့လုံးပြအောင်ပါလေနောက်မပူနဲ့နော်မြန်သွားလို့ဆိုစိတ်သက်တွေပါလေကြာနေလို့ဒီလိုပဲတော့သူကနော်မရေးရလို့လားခဏရေးရမယ်ဒီခါလေးပါနော်ဒီကနေ့ပြီးွားတော့သံမိုးရဲ့ဆက်လို့ကောင်းမြဲ။ဘာလုပ်တယ်လားဘာလုပ်တယ်လားပုတ်စာတက်တက်ကိုပေးလိုက်ပါလား။အခင်းထူပဲထပဲကြိုက်တာဟောထပဲကဖန်တီးရင်ကျတော့ raw bracket နဲ့ဖန်တီးတယ်။ဟာနော်။လုံးပြပြီ။ထပဲလည်းတူတူပဲဟောသူက collection ပဲ collection ဆိုတာ data အုပ်စုဖွဲ့တာပဲဒီနော်။ဆိုတော့ list ကလည်း data တွေအများကြီးထည့်ပြီး element တွေအများကြီးထည့်ပြီးသုံးတာပဲ။ set ကလည်း element တွေအများကြီးသုံးထည့်ပြီးသုံးတာပဲ။ထပဲကလည်းထူပဲကလည်း element တွေအများကြီးထည့်ပြီးသုံးတာပဲ။အဲဘာကွာလဲဆိုတော့နားပြီသူက ထပဲလို့ TPL နော်။ဒီပဲဆိုထပ်ပြရကြတော့ round bracket နဲ့ဖြန်ပြီးတယ်နော်အစပြီးတော့က1 okay 2စကားလေးပါ2 and 3 okay နော်အဲ့တော့ဖြည့်ထုတ်ကြအောင် PI နေ print TPI နေ TPL ဆိုရင်လည်းအားလုံး1 2 3ပုံလာရတော့မလားဘာနဲ့လာအောင်တော့ round bracket နဲ့လာနော်တချို့ကတော့ productivity လို့လည်းခေါ်တယ်ဒီများဒီမှာနားထောင်ရင်လွဲပါဟိုဒီမှာပြောရလဲမတူလို့ဆိုစိတ်ရကြတယ်ပါသူလက်တဲခွင့်ကိုသူတို့ product seal လို့ခေါ်တယ်။ဆိုတော့ curly bracket လို့လည်းခေါ်တယ်။ curly brick selector brick select ဆိုတာလက်ကောက်လက်ကောက်ကိုလည်းလက်ကောက်လို့ပါလို့လည်းသူခေါ်တာ။ဟုတ်ကဲ့။ဒါပဲဖြည့်ထုတ်တတ်ပြီနော်။ဘာနဲ့တိဆောက်တာ哦 round bracket နဲ့တိဆောက်တယ်။ကြာထပ်ပဲနဲ့တန်ဖိုးတော့ယူလို့ရတယ်။ index number 0ဆိုပြီးပြန်လာလို့ထပ်ပဲထဲမှာပါရလဲ။1 1 ရတယ်။ဟ
ဘယ်တော့မှမရဘူးလေဘယ်တော့မရဆက်မှာမရတာโอเคအဲ့ဒါသူကအခုတန်တားလေးတီဆောက်တယ်အဲ့ဒါတူတူပဲဟောရှိပါရေးခဲ့တယ်ဘာလဲ list တော့လည်းဒီလိုပဲဟောဘာလေးပဲပွာပွာအောင်တိကိတာဘာလဲ square bracket နဲ့တုံးတာနော် square bracket နဲ့တုံးတာအာပြီးတော့နောက်တစ်ခုတူတင်တာဘာလဲ sct1 set d lst1 list d လို့နော်โอเคဒီမှာလည်းတူတူပဲဟောဒီမှာဘာနဲ့တုံးတာအောင် curly bracket နဲ့လာပြီးတော့တုံးတာโอเคအဲ့တော့ညှိနေတယ်လို့ဖြစ်နေတယ်ဟောမညှိဘူးရှင်းရှင်းလေးပဲထားပေးရတာတမှုတစ်ခတ်တယ်ကိုမရှိဘူး immutable ပဲ programming မှာ forward ရှိတယ်မနေ့က forward တခုပြောခဲ့တယ်ဘာလဲဘာလဲ dynamic program dynamic type programming language နဲ့ static type program အခုတခုထပ်ပြောမယ်တော့က programming မှာ forward mutable mutable နဲ့ immutable imutable immutable ကတမှုထပ်ထပ်ကိုမရအောင်အသေးပဲရှိတယ် mutable ကတော့အဲ့ထဲကိုတမှုထပ်ထပ်ကိုရတဲ့အလုပ်ဆက်လုပ်ခွင့်ရှိတယ်ဒါအမြဲတမ်းတွေ့ရမှာဒါခေါ်ဝင်နေတဲ့အမြဲတမ်းချရတယ် mutable နဲ့ immutable ပဲ online programming တွားတွေ့လိမ့်မယ် java တွားရင်ဒါမျိုးမတွေ့ရဘူးတခါရတူကအားလုံးက immutable ပဲအားလုံး mutable ပဲ immutable က mute ဖြစ်ဝအာ mute mute လုပ်လို့ဘာလို့လဲထပ်ထည့်လို့မရဘူးပေါ့လေ mutable ကထပ်ထည့်လို့ရတယ်ထပ်ပင်ကတော့ထပ်ထည့်လို့မရဘူး immutable ငါအဲ့စလုံးလုံးကတော့ပုံရှုပ်တော့ immutable နော်ထပ်ထည့်ခွင့်မရှိဘူးနော်အဲ့ထည့်ရအောင်လို့ရလာပြီးတော့ okay list append ဆိုပြီးတော့တယောက်ထပ်ထည့်မယ်တူကအောင်ထက်တယ်မလဲဆိုတော့မောင်မောင်ထက်ထဲတာโอเคเนาะငါထက်လို့မရတာမရဘူးလားရတယ်လေသူကဟောတယ်မလားပြန်နေ print alliance one link c ပြီးတော့မှသူကအာ pid print ဆိုပြီးတော့ဒါလေးဖြေထုတ်လာမှာเนาะโอเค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 နားလေတာ alliance d1 list d နော်ဒီကောင်ကကျတော့ဒုတိယတစ်ခုကကျတော့ဘာထုတ်มาလဲဆိုတော့ pid print sct1 subd and တတိယတစ်ခုကကျတော့ pid print tple tapa နော်okay အဲ့တော့ list ကိုတမိုးထပ်ထည့်ထားပြီအဲ့လိုပဲတော့ sct1 subd တွေကိုမှတို့ app ဆိုပြီးတော့စုစုထည့်ရတယ် okay ဒီနှစ်ခုလုံးကပြန်လာရှိမလားမရှိဘူးအမှအပြည့်ကြီးလိုက်1 2 3ပြင်ပါဝင်အောင်ပေါင်ပေါင် okay ဒီကောင်ကကျတော့1 2 3စုစု incredible 1 2 3ရပါနော်အဲ့မှာမှတို့ကတိတောင်အောင်လို့ဆိုပြီးတော့ဒီကောင်လေးတစ်ခုကို copy ကူးလိုက်အောင်မယ် copy ကူးပေါ်တော့တင်ထားလိုက်အောင်မယ်ဒီမှာဟာရနော်ကွာဟာချက်တိအောင်လို့ဒီကောင်ကကျတော့ဘာလဲဆိုတော့သူကမအောင်ထုတ်တော့ links ကိုတော့ဗာ alias list ဒီကောင်းကြပါအောင်ဖြည့်ထုတ်တော့အာ sct set ဒီကောင်းကြပါအောင်ဖြည့်ထုတ်တော့ tuple tab ပဲ tupi ရင်း tuple okay အဲ့တော့မပြရမှာလောက်ရင် design တွေ့ရအောင်ပေါ့တို့ကခဏလေးပြန်ဖြတ်လိုက်မယ်နောက်တစ်ခေါက်ပြရမှာလောက်ပါမရှင်းဘူးလေအလုံးစင်အားလုံးရှင်းနေတော့မယ်နော်အခုတန်ဖိုးထည့်တဲ့ကဏ္ဍမှာဆိုရင် list ကတန်ဖိုးထည့်ခွင့်ပေးတယ်ဆက်ကလည်းတန်ဖိုးထည့်ခွင့်ပေးတယ်အဲ့ဒါ tuple တို့ထည့်ကြအောင်ဒီပြန်ရင် tuple.add တွေပါလေလုံးဝမရှိဘူးတော့မလားဟို underscore underscore တက်ထားမှတက်မရှိဘူး insert ဟော tuple.insert ဟော .insert ရှိလားမရှိဘူးထည့်လို့မရဘူးအဲ့ဒါဆိုရိုက်ထည့်တယ်ကွာအဲ့ဒါဆိုတို့ထည့်မှမှာတော့ဒီတော့မြန်မြာပေါ့နော်မြန်မြာအရာမပြည့်ရတော့လောက်ရင်ပါလေပြန်လာကြည့်တက်ပြီနော် tuple have no attribute at ဆိုအဲ့ဒါ at ဆိုတာလည်းမရှိဘူး insert ဆိုတာလည်းမရှိဘူး tuple ကကြတော့ဗားတယ်လေအစုံက tuple ကဗားတယ်လေ immutable တန်ဖိုးထည့်ထည့်ခွင့်မရှိဘူးနော်ဟောပေါ့နော်အဲ့တန်ဖိုးထည့်ထည့်ခွင့်မရအဲ့တော့တော့ဒီတော့ကွာဟာတာဘာလဲလို့ပြောရင် list ကဘာလို့ list ကဘာရှိလဲ square bracket နဲ့တိဆောက်တယ်ပြီးရင် body dimension နဲ့ရတာเนาะအဲ့အချက်လည်းရေးကြည့်ရနော်ပြီးတော့ insertion order ကိုလည်း maintain လုပ်တယ် index number နဲ့လည်းပြန်ဆွဲထုတ်လို့ရတယ် set က curly bracket နဲ့တိဆောက်တယ် body dimension array ကိုလည်းမခံဘူး insertion order maintain မလုပ်ဘူးပြီးတော့ဘာလုပ်လို့မရအောင်လဲ index နဲ့တမိုးထုတ်လို့ရအောင် tuple tuple ရတယ်ရော index နဲ့တမိုးထုတ်လို့ရတာမရအောင်လားရတယ် round bracket လည်းရတယ်ဘာလို့မရအောင်လဲတမိုးထပ်ထည့်ခွင့်မရှိဘူးဘာဖြစ်လို့လဲ immutable ဖြစ်လို့ရပြီနော်ဒီမှာဆက်တော့မယ်နော် okay အဲ့တော့ tuple are created using the round bracket pass by reference immutable tuple data support item assignment ထပ်ထည့်လို့ရလားမရဘူး tuple can do all the list can we has not to be mutated နော်အဲ့တော့ list လုပ်တဲ့မြတ်လုပ်လို့ရတဲ့မြတ်အားလုံးကိုလည်း tuple က like လုပ်နိုင်တယ်ဒါပေမဲ့ဘာတော့မဖြစ်ရအောင်လဲ mutate လုပ်လို့မရအောင် immutable ကိုသူကနော် mutate လုပ်လို့မရအောင်လေနော်တွေ့မလား mute ထားလိုက်ပါအဲ့ video စကားအကြောင်းပြောရမှာပေါ့အဲ့တော့ခုပြီးသွားရတို့လေရှင်းရှင်းလေးပဲဒီမှာတုံးခုလုံးပေါ်တယ်အခုနောက်ဆုံးတစ်ခုသူတွားမယ် dictionary ပြီးရင်အားလုံးကိုပြန်ရောပြီးတွားပြအောင်မယ်လေနော် okay dictionary dictionary က key နဲ့ value တွေတိဆောက်တာအရင်အတော့ဝင်တယ်ဘာကြောင့်လဲဆိုတော့နောက်ပိုင်းတော့ဥပဒေမှာထည့်တဲ့အခါကျရင် web framework လေးလာ json object တွေတိဆောက်ရတယ်အဲ့ဒီပိုင်းတွင်းရဲ့ dictionary ကို json object တိုင်းရဲ့ parsing လုပ်လို့ရတယ်အလွယ်တကူနော် additionary အရေးကြီးရဲ့ခက်လားဆိုတော့အလွယ်လေးပဲတူပါတယ်နော် additionary တစ်ခုတိဆောက်ကြည့်မယ်တိဆောက်တဲ့ပုံပဲလောတဲ့စိတ်ဝင်စားအောင်ဘာတွေဟိုတခြား dict လို့ပဲပြောလိုက်မယ်နော်အဲ့နာမည်ပေးတယ်လားမပေးတယ်နော် dist လို့ပဲပြောလိုက်မယ်တို့နော်ဒီမှာခေါ်ခြင်းလို့ရှောက်ခေါ်တာကိုရေးတဲ့ကိုကိုပေါ့ဘယ်လိုခေါ်တော့ရတယ်နော်အဲ့
oh variable တင်တော့ပါတယ် variable နေနေပါဖြစ်တင်တယ်လေ descriptive ဖြစ်တင်တယ် descriptive ဖြစ်တင်တယ် dispose ဆိုတော့ dis ဟိုဘယ်လိုလဲဒိဋ္ဌိရှိတင်တယ်ဘောလေကိုကရဲလုံးလာပါထားရတာနော် okay အဲ့တော့ dictionary နဲ့ khali bracket နဲ့ပဲတိဆောက်တာ dictionary မှာလည်း element တွေထည့်လို့ရတယ်ဒါလေး element လေးဒါပေမဲ့ dictionary မှာထည့်တဲ့ element တွေကဘွာဟာချက်ကကြတော့ key ရယ် value ရယ်ထည့်ရတာတင်တော့1 2 3လို့ထည့်ရရဟုတ်တယ်မလားဟိုဝါအဆိုင်လုပ်ချင်တယ်၎င်းဝါဒါကီးထည့်ရတယ်ပြီးမှ value ပေးရတယ်အဲ့မှာ element တစ်ခုပြင်ကော်မာခံမယ်ဒုတိယ element key ရယ် value ရယ်အဲ့ဒါဒုတိယ element တစ်ခုဒီမှာ key ရယ် value ရယ်တတိယ element element တစ်ခုပါအောင်၃ခု element တစ်ခုချင်းစီတိုင်းမှာ key နဲ့ value ပါတယ် okay စာပြီးထည့်ကြရအောင်တို့နော်အဲ့တော့ dictionary ရဲ့နာမည်ကို p ရဆိုတော့ function လို့ပြောလိုက်မယ်နော် p ရ s ဆိုတော့ function အဲ့ function မှာကျတော့ဘာပါမလဲဆိုတော့ number 1 name ပါမယ်၎င်းရဲ့နာမည်ကကျတော့ဘာပါမလဲဒါပါပဲလေelement တစ်ခုပဲเนาะဒီနှစ်ခုပေါင်းမှဒါလင် element တစ်ခုဖြစ်တယ်ဒီနှစ်ခုဆိုပါရပါတယ် key ရယ် value ရယ်ပေါင်းပါလားเนาะ okay ဒုတိယကောင်ကတော့ agh အကောင်တော့ကြာ exit လို့ပြောလိုက်ပါနော်ပြီးရင်တတိယကောင်ကတော့ x equal 1 2အကောင်ကတော့ရန်ကုန်လို့ပြောလိုက်ပါဟာ okay အဖြစ်တော့နေတာ ing ဟောတော့ကောเนาะရပါနော်အဲ့ဒါပဲ dictionary ရာdictionary မှာ element တွေထည့်သွင်းတော့ပြရတာဒီဆောင်ရ khali bracket နဲ့တင်ဆောက်တယ် element တစ်ခုချင်းတဲ့မှာ key ရှိလို့ value ရှိမယ်၎င်း dictionary dictionary နဲ့တန်ဖိုးတွေကိုခေါ်ထုတ်ပြီးအဖြေထုတ်ခြင်းနဲ့ဆိုရင်မောင်မောင်အဖြေထုတ်ခြင်းမောင်မောင်လို့ direct ထုတ်လို့မရလို့ index index number 0လို့လည်းထုတ်လို့မရအောင်၎င်းရဲ့ key ကိုသုံးပြီးတော့အဖြေထုတ်အောင်ဟုတ်ကဲ့နော်ရပြီတော့အဲ့အရင်ဆုံးအားလုံးကိုပဲအဖြေထုတ်ကြအောင်ပြီးရဆိုတော့ function ဝင်နော် function ကိုအဖြေထုတ်မယ်ဆိုပြီးရတော့လောက်လိုက်ရတော့ဗာရ function 1 2 3ရတော့မလားပြီးရတော့တစ်ခေါက်ပြန်လုပ်မယ်နော် 1ဟုတ်ကောင်းနေမလားရှုံတာမမွန်တူတူတွေအောက်တော့ကြည့်နေပါလေ name မောင်မောင် h20 school run ကောဟုတ်ပြီလားအဲ့ဒါတော့ကျောင်းမဲရချင်တယ်ဆိုရင် parcel မှာ square bracket နဲ့ကျောင်းက value school run ကောဟုတ်မလားဒါပဲသူရဲ့ key ရပါလေ school ရဲ့ school key ပေး value ရတယ်အဲ့တော့ key ရပါလေ SAO1 school key ကိုစလုံးအသိနဲ့ပြီးနော်မလားပါရတယ်လေ run ကောနဲ့နော်ဘောပေါ်နော်အဲ့ဒါတော့20ကိုလိုချင်တယ်ဆိုရင်၎င်းက value သူရဲ့ key ဘာပေးရမလဲh ပြရမယ်ပြရမယ်ဟုတ်နော်လို့လေနောက်ထပ်ဖြစ်သွားတယ်နော်ဒီမှာ h ကဘယ်လောက်တယ်လဲ20ရဲ့နော်အဲ့ဒါတို့မောင်မောင်လိုချင်တယ်ဆိုရင်မောင် index 0တွေပါပြေးလို့မရအောင်တော့ဘာနဲ့ခေါ်ရအောင်တော့က key နဲ့ခေါ်တာ key ရပါရလေလေဘာခံမအောင်လို့ဘာမခံဘူးဒီသားပုံလေးတော့နည်းနည်းတတိထားလာနော်များများရင်ပို့ပြီးတော့ရင်ပါလာတယ်သဘောပေါက်သွားပြီလား okay အဲ့တော့ quota ချက်ကမပြောတော့ဒီမှာပတ်သက်ကနေပြီးတော့ရှင်းနေတာကြီးတော့သူ quota ချက်ဟုတ်တယ်မလားသူ element တွေကန်တီဆောက်လို့ရတာတို့မရဘူး key value နဲ့ dictionary ရတာ dictionary ပဲနော်အဲ့ဒါ key တွေအားလုံးဖြည့်ထုတ်ကြည့်မယ်ဆိုရင် person dot key as key လို့ရအဲ့ဒါတော့ key အားလုံးဖြစ်တဲ့ name ရဲ့သူပြပါမှာနော်အဲ့ key မှာ brown bracket ပါလာမယ်ဒီမှာထင်းလောက်အောင်မပါအောင်ဒါပေမဲ့ကြိုးစားကြည့်အောင်နော် key အကုန်ထွက်လာလားဆိုတော့ key ထွက်လာ name ရဲ့ ages school ရဲ့နော် brown bracket ပါနော်ပြပြမယ် name ရဲ့ ages school ရဲ့အပေါ်ဆုံးကြည့်လိုက် key က name age school ဟုတ်နော် value တွေပဲရခြင်းလေဆိုရင်တော့ပေါ်ပါမလားဘာလို့ခေါ်နေမလဲ values okay ပြေးထားမယ်အဲ့ဒါဆိုရင်ဘာရပါရမလဲမောင်မောင် school rankon နော်မောင်မောင် age တော့ပါမယ်နော် okay အဲ့ဒါဆိုတစ်ခါလေးကြရတော့ရှိတယ်မှာရှိနေတဲ့တန်ဖိုးအားလုံးသူပြပတ်ပေးပါဆို for verb in ပြေးမအောင် p ရဆိုတော့ person လို့မရဘူးနော် person ဆိုရင် key of value ပါနေမှာဘာတွေဝဲလို့ပြပတ်မအောင်တော့value ပဲအဲ့တော့ pair as value ဆိုပြီးမှနောက်မှာ print ဆိုပြီးတော့ပြန်ပေးကိုအပြေထုတ်တာရှင်းတယ်မလားအဲ့တော့အဲ့နော် key ဝယ်ပတ်ချင်တယ်ဆိုရင် keys key အဲ့ဒါဆိုဘာပဲရအောင်လို့က name age school လို့ရအောင်ဘယ်လောက်လွယ်ထားအောင်လို့အဲ့လေးခုပဲလေနော်အဲ့တော့ review ရတော့မယ်သူက review မရခင်တစ်ခေါက်ပြန်ပြောမယ်သူကဘာကွာ list က list ရဲ့ဘယ်လိုလဲဘယ်လိုတော့ဂုံတက်တီကိုဘယ်လိုပြောတော့သူက okay ဂုံတက်တီပြောကြည့်ပါဦးနော်okay property live ရဲ့ okay live ရဲ့ counter detail ပြောကြည့်ပါဦးဘာဖြစ်လဲသူကဘာနဲ့တိဆောက်လဲ square bracket နဲ့တိဆောက်တယ် exception or maintain လုပ်တယ်ပြီးရင် maintain ရတယ်အဲ့တော့ဘာလို့သူများဖုန်းလားဘာလို့ဖုန်းလဲ okay ရရမဟုတ်ဒီမှာဖုန်းလားလို့ပါ insert dio exception or maintain လုပ်တယ်ပြီးတော့ကျော်မာဒီဒိုင်မန်ရှင်ရတယ်အာဒီဒိုင်မန်ရှင်ပြီး index နဲ့တန်ဖိုးဆွဲထုတ်ရတယ်နော် okay ဆက်ရဲ့ဂုံတတိယကြတော့ okay သူက khali bracket နဲ့တိဆောက်တယ်
session order maintain မလုပ်ဘူး okay ပြီးရင် body dimension နဲ့မရဘူး body dimension မရပြန် get interest ဖြစ်လို့မရဘူးဒါပေမဲ့သူ့ကို list ပြောင်းနေရင်ဘာလဲအုပ်လိုက်ရတယ်မလဲ list เนาะအမှ setting ဆိုရင် list ပုံမှာပါလဲ sct1 setting လို့တို့ဘယ်လိုပြောလိုက်ရရလဲနော်တည်ရနော်အဲဘယ်လိုပြောအောင်လဲနည်းနည်းထပ်ချက်လိုက်တော့အဲဒီလိုလေးနော်တူတူ index number နဲ့ထုတ်ချင်တယ်ဆိုရင် set ပုံမှာတို့ပါပြောင်းလိုက်တာ list ပေါ့နော် list function တုံးပြီးတော့ပြီးတော့ပါရှိသေးတယ်တို့တွေအာ okay တို့မှာ empty list ဒီဆောက်တာပြန်လာနေနေရှိရခဏမှပြမနော်အခုဒါပြင်ပြမယ်အထုဖဲထဖဲရကြတော့ round bracket ဒီဆောက်တယ်တို့ကကြတော့ immutable i am u t a b i immutable ဘာလို့ဝေါ်ရလဲထက်ထဲဝင်မရှိဘူးတော့အတူတူပဲ list နဲ့ဒီဆောက်လို့ရအားလုံးဒီဆောက်လို့ရ list နဲ့ let on call ရတယ်လူလည်းခက် let on call လို့ရတယ်ကောင်းအောင် call လို့ရတယ် index နဲ့ယူလို့ရတယ်အားလုံးပဲနော်like links လို့နော် okay ပါစံကြောင့်ဒီ dictionary ကကြတော့ရှင်းရှင်းလေးပဲတို့ပါလိုက်ရတယ် curly bracket နဲ့တိဆောက်တယ်ပါပါရတယ် element တစ်ခုချင်းဒီတိုင်းမှာ key value ပါရတယ် value လို့ချင်းဒါရဲ့ asset လုံးလို့မရဘူးဘာလဲခေါ်လဲ၎င်းရဲ့ key ကိုသုံးပြီးခေါ်ရတယ် square bracket နဲ့ဆိုကြပါစို့တို့က value လို့ချင်းတော့ b ကဆိုတော့ function ရဲ့မှာအမှ key ကိုပေးလိုက်အဲ့ဒါဆိုပါရမယ် value ဖြည့်ရမယ်အဲ့တော့ key တွေအားလုံးထုတ်ချင်းပါစံ .keys နောက်မှာပါပါလဲround bracket ပါတယ် parentheses ပါတယ်နော် value ရလို့ချင်း percent dot values ပါပါလဲ round bracket ပါတယ်တော့ပေါ့ပြီနော် okay တော့ပေါ့တော့ကဒီအဆုံးကတို့ပြက်လာတက်ခဲ့တဲ့ဟာတခုသွားရမယ်နော် empty list ဖြန်ကြီးချင်းဘယ်လိုဖြန်ကြီးရုံးလဲမလဲ alias y list c တာမန်လည်းပြက်လာမရှိဘူးနော် empty tab ပေါ့ဖြန်ကြီးချင်းဟောဒါပေမဲ့ empty ဘူးမှမဖြန်ကြီးကြပါဘူးဘာကြောင့်လဲတော့ empty လို့ဒီမှာထပ်ထည့်လို့လည်းရမှာမရတော့မရတော့အဲ့ပဲမရှိဘူးနော်အဲ့တော့တို့ပြက်နာတစ်ခုဟာရှိရနှစ်ခုပဲ dictionary ဖန်တီးက DIS ပါတော့ dictionary ပေါ့ dictionary ကတော့ဘယ်လိုဖန်တီးလို့ရတာလဲဟုတ်ပြီနော်ဖြည့်ထုတ်ကြအောင် print ဆိုပြီးတော့ type of alias y lexio ဖြည့်ထုတ်ရဘာရမလဲတို့က list လို့ရပါလေ type ရဲ့မှာ DIS y dictionary ဖြည့်ထုတ်ခြင်း dictionary လို့ရပါဒီလိုက် list and dictionary တဘောပေါ့နော်အဲ့ဆို set ကကြတော့ set က curly bracket နဲ့တိဆောက်တယ်ဆိုပြီးတို့ကလည်း set ဒီလိုလာလို့လို့မရအောင်ဒီလိုလောက်တာနဲ့အလိုလျောက်ဘာဖြစ်သွားမှာအောင်ဘာလို့တူကတီအောင် dictionary လို့တီသွားမှာဒီလိုက် dictionary နှစ်ခါလာပြီတွေ့မလားတူက set ကိုဖန်တင်းကြတော့ sct set ဆိုတာပုံလေးနော်အခုပြရအောင်ပြန်လုပ်ကြည့်ရင်နော် list dictionary and set တီသွားရင်နော်အဲ့ဒါ empty နေကြောင်းဘာကြောင့်အတင်းပြောတာဆိုတော့ဒုပထမတန်ဖိုးကဘာမှမရှိဘူးရှိမှာဒီမှာတစ်ခုချင်းစီထည့်တယ် database ရရလာတန်ဖိုးတွေကိုအဲထဲကိုပေါင်းထည့်တယ်အဲ့လိုလာမှာနော်အဲ့လုပ်ငန်းတွေတွေအတွက်လိုပဲလို့ okay ဒီကနေ့တော့ပါရမယ်